ကြောင့်ဆိုတော့စိတ်ကြာအားဖြင့်သာသနာမှာမြဲနေတယ်။ဒါကြောင့်ဒီလားစီဖြစ်ဖြစ်ဒီတိန်းသောမနက်မြဲနေတဲ့သာသနာပုံမှာမြဲနေတယ်ဆိုရင်ဒီတရားအာယုံသာသနာအာယုံကိုအတုပါရောကြွယ်နေတဲ့ကလေးကို
အားဝဲနေရနေရပါပဲကြားရကြားရကျိုးစရာပဲဒီလိုတော့ပြန်လာဥပစေတော်ဆရာတော်မကြီးဆိုတယ်ဒီလိုကတည်းကပြေးတာသဗ္ဗနာမမေးစီသာသူပါကိုချူးဒီလိုကိုရင်ဝတ်စာကလေးကဆရာတော်မကြီးကတင်ပေးတယ်ဒီတော့အတားကြောင်ဆိုတော့ရေးစီဒီသာသူပါကဘာနဲ့ကိုလက်ဆွဲထားတယ်အဘိဓမ္မာကပဒနဲ့မှာအခုဒီတော့အယောဇုကပဒနဲ့ပေါ့နော်အယောဇုကပဒနဲ့ကိုလက်ဆက်ထားတယ်အဲဒီခါကျတော့ဒီသိစိတ်ဒီသက်စိတ်စိတ်ဘောဒီအဘိဓမ္မာကပဒနဲ့ကိုလက်ဆက်ထားတဲ့ပြည့်ကြအဲတော့ဆရာကြီးတွေလည်းဘုဒ္ဓံလာတဲ့ဘဝကိုလာထားပြီးဒီဘုဒ္ဓံရဲ့ဘဝကနေဆောကျသွားအောင်အဘိဓမ္မာကပဒနဲ့ကိုလက်ဆွဲထားပြီးစပါတယ်နော်အဲအဲ့တော့အကုပ္ပါရှိကြအောင်ကိုယ်ဆရာတော်ကြီးစီပါသိတော့စက်ကပတ်ထားကြတော့အကျိုးကြီးရှိကြအောင်သိအကြောင်းကပါကြီးကိုပြောလိုက်အောင်ပဲဒီတော့စက်ကပတ်ထားကြတဲ့ပတ်သက်တဲ့ပုံစာအုပ်ရှိတယ်အဲ့ဒါလေးတွေအဲ့ဒါလေးပြောအောင်အဲအဲ့တော့သာသနာမှာမြဲနေတယ်ဆိုရင်သူပါလူပတိစေရဲ့အရင်အတုပလူပတိစေရဲ့တရားပြည့်တည်းများနေတရားအာယုံကိုအတုပလို့ရှိတာသူပါလို့ဆိုရင်တော့သာသနာတော်တကယ်တယ်အတုပလို့ရှိတာသာသနာမှာရဲ့တယ်ကျေတော့တခုပါအင်္ဒြိယကိုအာဂါဟုတ်တယ်တဲ့ဘယ်လိုလဲအင်္ဒြိယကိုပစာစည်းရင်လည်းသာသနာမှာမရဘူးတဲ့ဒါစီလာနာသာကိုစိတ်ဆိုတဲ့အင်္ဂလိပ်၆ပါးကိုတတိယသိက္ခာပါဒိဋ္ဌိဒိဋ္ဌာမတ်တယ်လို့ဆိုပြီးညာဟောတာရှိတယ်။ရေရေလည်းကြားလည်းကြားလည်းနိုင်တယ်လည်းချင်းချင်းတယ်သိရင်သိတယ်။ဒေဂါမတ္တပါပဲတတိယသိက္ခာပါ။ရေရဲ့အာယုံပေါ်မှာလာတယ်မလာဘူးဖြစ်တယ်။လာတယ်ဆိုနှလုံးသွင်းတော့မှဖြစ်တယ်မလာဘူးနှလုံးသွင်းတော့သာဖြစ်တယ်။အတန်ပေါ်မှာလည်းအတန်ပေါင်းလိုက်တာလို့ကျွန်တော်တို့ရေဘောပါဖြစ်တယ်အတန်မပေါင်းလို့လည်းမဖြစ်ဘူးဒါဖြစ်တယ်အဲ့တော့အတန်ကိုဆိုရင်လည်းကြားရင်ကြားတာပတ်တာလည်းကောင်းဒီပါရောအစအာရုံနဲ့ဒီဒီကပတ်တာထားလိုက်ဆက်ပြီးတော့မတွေးနဲ့တာဘယ်လိုဘယ်လိုပဲဆက်မတွေးဘူးတွေးရင်ဒေါသလေးဖြစ်တယ်ဒေါသလေးဖြစ်တယ်တတိပိနဲ့ပေါ့အဲ့တော့အင်္ဂလိပ်ဆောင်းပါကိုတတိနဲ့ပြင်ထားယူလောဘတွေဖြစ်ပြီးဒေါသတွေဖြစ်ပြီးဒီသွားသွားတတ်တယ်။ဟုတ်လား။အတော်ဆရာလေးတွေဒီနေ့ဒီမှာတော်တယ်မှနေတော့ကောင်းတယ်။ဘာလို့ဆရာတော်ကြီးလက်ပြုလို့လဲ။ဗမင်ရရာကြည့်နေတာသူ့အကူနေပြီးအခုဆရာလေးတွေဒီတော်တယ်မှဆိုတာ။အားမပါ။ဒီနေ့အာရုံနဲ့သူကြားကြတဲ့ရှင်တွေပါတဲ့သူကဘောင်းမဲမခံရဘူးဆိုတော့။အဲ့တော့အာရုံတွေဘာမှပြန်ကြမှုမရှိတော့ဖြစ်နေတာဖြစ်နေတာပေါ့နော်။ေယူရဲမှာနေတယ်ဆိုရင်ကဆရာကြီးဖုံးခိုင်တယ်ဆိုအာမတော်တော့မသိတာရင်ဒီနေရာရတဲ့လောဘကြီးဖြစ်တယ်ဘောဓာကြီးဖြစ်တယ်ရှိနေတာလည်းဖြစ်တယ်ယူရဲမှာလည်းပြည့်စစ်တဲ့အာရုံကိုဒီလောဘကြီးဖြစ်ဘောဓာကြီးဖြစ်အခုဒီမှာတော်တဲ့ပုံကတော့ဆောင်းနေအေးချလိုက်တာဘာလောဘမဆရာလည်းရှိဘောဓာမဆရာလည်းရှိလောဘဆရာမရှိဘောဓာမဆရာမရှိတော်တဲ့ပုံတော့လူသားလူသားလည်းရှိလူသားလူသားလည်းနေတယ်အကုန်လုံးတိတ်တိတ်ဆိတ်ဆိတ်တယ်အရင်ကလိုတော့လေစာချက်တော့အရင်ဆောင်တယ်တရားနဲ့ဆိုအရင်ဆောင်တယ်။ဒီအဲ့တော့ကအင်္ဂလိပ်ကိုဆောင်ပြီးပြီးသားဖြစ်သွားတာပေါ့။တော်တဲ့မှာနေတာဆိုတော့အင်္ဂလိပ်ကိုအထူးသိရမှာလို့တော့ပြောတဲ့ဒီမှာဒီရောတဲ့ဒီမှာဒီတော့အင်္ဂလိပ်ကိုတော်တော်သိပြီးသွားတယ်။သူတော်တဲ့မှာဆိုတော့ဘာမှအထူးသိသိကြရဘူးတော့အာရုံမရှိတာ။ဒီလောဘဒေါသကဘာသိစရာအာရုံမရှိတော့သိပြီးသားဖြစ်သွား။ဒီအဲ့တော့သစ္စာပြရားနံပါတ်1အနေနဲ့ဣန္ဒြေရေကိုမချိနေလူကပါနိုင်တယ်။ဣန္ဒြေကိုချိနေလို့သာသနာ့ဘုရားတွေ။တော့ဒါကတော့ဆရာဘောဓတဲ့ဥစ္စာဘတ်တွေဖြစ်တယ်။အစားသောက်တဲ့ပတ်သက်ပြီးတော့တိုင်းချင်ပြီးသိတယ်။ဟုတ်။တော့ဒီမှာတော့ဒီမှာနေတာကျွန်တော်တို့ပါလို့အစားသောက်ဘောပါတော့မဟုတ်ဘူး။ဘောဓတဲ့ဥစ္စာဘတ်တွေဆိုတာအစားသောက်တဲ့ပတ်သက်လာတယ်။ပရိက္ခဏတာဘတ်တွေဖြစ်တယ်။အလူခံကလေးကကိုယ်ပိုင်ပဲပြတော်လေဝါရုံလေးပဲအလူခံရတယ်သာသမီကိုနဲ့မတန်ဖို့ကိုယ်ပိုင်က
နည်းနည်းပဲစားနိုင်တာကိုလောဘနဲ့ကြီးတဲ့အများကြီးလုပ်လိုက်တယ်ဆိုရင်သူ့တင်လိုက်တာများတယ်လေ။အဲ့ဒါလူကြီးစီရမလို့အောင်ခုဘာနဲ့တိတ်တော်ရတော့ပဲအလူခံစားတယ်။ခုလိုတာတဲ့ပုံပြီးတော့အလူခံလိုက်ရင်သူ့တင်လိုက်ရတယ်။အဲ့တော့ဘုရားဆရာကအတိုင်းစီကိုကြည့်ရတယ်။အလူခံကလေးကကိုယ်နဲ့ကြတာလေအလူခံဖို့ပြီးသုံးဆောင်ရတယ်။အဲ့တော့သုံးဆောင်တဲ့အခါမှာလည်းကြာကြာရတယ်သုံးဆောင်ဒိုရာနဲ့ပုံပြီးတော့ပတယ်ကစားနေတာအားသာလိုက်တယ်အားသာလို့ကောင်းတယ်ဆိုရင်တအားသာလို့ရှိတယ်ဖိုက်ကနေပြီးတော့အစာရှည်တဲ့လူကိုမလုံနိုင်ဘူးအစာရင်ကအစာရှည်တဲ့လူကိုမလုံနိုင်ဘူးဆိုတဲ့အိမ်ကအိခိုက်တာလေးဆန်းပိုက်တာလေးခန္ဓာကိုယ်လေးလံတာလေးရောဂါတွေဖြစ်လာတယ်ဆာချက်တော့မပေါင်းတော့ဘူးလေတဲ့ဒီမပေါင်းဘူးအဲတော့စားကောင်းတယ်ဆိုရင်လည်းဘိုက်ကိုတအားတအားကြီးစေသားတွေကမပေါင်းပြရမလို့ဆောင်ပါဘူး။အဲတော့ကိုယ်ဘိုက်နဲ့စိတ်တော်ရုံတော့ဆိုဒီကဲစိတ်တော်ရုံတော့ဆိုပုံပြီးဆိုစားတာလည်းရှိတယ်။စားချက်တော့ကြာလိုက်ချင်တယ်အချင်းအစီအစဉ်ကြတယ်လောက်ပို့လာတယ်။နောက်တစ်ခါသစ္စာဝတ္တနာစဉ်းစားရတဲ့လောဆောင်တဲ့ကောင်ကတခါတလေစောင့်နေရကောင်းတယ်။သဘောကျပြီးလောဘကြီးဖြစ်တတ်တယ်။ဒါကလေးချက်ထုတ်ခဲ့ကြတာတကယ်ရှိလို့ရှိရင်မကောင်းမကောင်းတော့ဒေါသဖြစ်တယ်ဘလို့ချက်နေရတော့ဒါလေးတော့မချက်တတ်ဘူးလားဆိုတော့ဒေါသမျိုးဖြစ်တယ်ဒါအစားသားနဲ့ပတ်သက်ပြီးတော့ဒီလိုဉာဏ်ကံကလေးဆရာကြီးတွေဆိုတာလောဘဖြစ်တယ်ဘူးဒေါသဖြစ်တယ်ဆိုတော့ဘာပဲသုံးဆောင်တာသုံးဆောင်ရသုံးဆောင်တဲ့အာဟာရအပေါ်မှာပစ္စသကံဆင်းရဲဒီကပ်ွယ်ဘောဇဉ်တွေကိုတော့ပရိယတိပฏิပတိအလုပ်တွေကိုလုပ်တော့သုံးဆွဲရခန္ဓာကိုယ်လောက်အောင်လုပ်ဆက်နေတာမဟုတ်ဘူး။ဘုရားပိဿနာကအစီအစဉ်ကဒီတာပဲအဲဒီလိုယူရည်နေတော့လောက်ပါနေစီလို့ရှိရင်တော့တော့ပါဘူးရှိတာ။အစရာလေးကိုဒီစက်ကိုလည်းဆက်ပြီး။ဒီအဲ့တော့ဘောဇနာကိစ္စသက်ပြီးတော့စားတော့တဲ့ပတ်သက်ပြီးတော့တိုင်းချင်းမတိလောဘဒေါသတွေဖြစ်နေတယ်ဆိုရင်လည်းဒီပတ်သက်တယ်။တော့ဒီကျောင်းကသက်သာသာသိုက်ပြီးတော့ဟာဖတ်တိုင်းမှနေရတာအလုံးမကောင်းဘူးဆိုပြီးတော့ဒီကပဋိစီမံသတ္တဝိညာဉ်သတ္တဝိညာဉ်ဆိုတာလည်းဉာဏ်လေးတစ်ခုလို့သိရတဲ့သတ္တဝိညာဉ်ရဲ့ဉာဏ်ကိုဘုံနဲ့မရှိဘူးအစားတော့ကောင်းစင်မှာကောင်းတယ်အဲ့တော့ဒီပါဇက်အလိုလိုက်ပြီးတော့သတ္တဝိညာဉ်မှာမသိရင်ဘိရင်းတို့ရဲ့ပညာရေးရရှိခိုက်တဲ့သီလတွေရှိခိုက်တဲ့ဆိုအဲ့အဲ့ဒါကသစ္စာပြန်တာစားတော့တဲ့ပတ်သက်ပြီးအတိုင်းရှိစသဖြင့်လူသက်တဲ့လေသဘောစရာဒီစားတဲ့ပြည်ဆိုသောတဲ့လေးကတော့ကုသိတ္တဒီလာဝိရိယကျေးတယ်။ဘုကုသိတ္တကကျေးတယ်။အဲ့တော့ကျေးလို့ရှိရင်လည်းသာသနာ့ကမပြောတော့ဘူး။ဘောဓိကတိမပြောတော့သာမသိရှင်းတော့။တရားပဋ္ဌာန်းတော့ကျေးပါဘူး။ဘုဒီလာဝိရိယရုပ်တရားတော့ဝိရိယရှိတယ်ကျေးတယ်။ဒီနေ့သာမကျောင်းသားကတရားပဋ္ဌာန်းတော့ကျေးလာတယ်။အကျဉ်းလာရင်သာသနာ့ကပြောဖို့တော့ခက်သွားတယ်။အဲ့တော့လူလောကမှာဆိုလို့ရှိရင်ဒီမျိုးကြီးတွေကမရှိမဲ့ဒိဋ္ဌောက်ဘူးတကယ်ချင်းနဲ့စောက်တယ်တဲ့သာသနာမှာကျတော့ဒိဋ္ဌောက်လို့လည်းများတယ်လူချင်းလည်းမရှိရတော့အပြေကိုလည်းစောက်တယ်ပတ်သွားလို့လည်းများတယ်အဲ့တော့စိတ်ကပြေးလာတယ်အဲ့တော့ဥပမာပြန်ကအပြေးစိတ်တက်ကိုဘာနဲ့အစားတော့မဲ့တော့တတ်ချင်တယ်သရာပြားနဲ့အစားပြေးတယ်သရာပြားနဲ့တက်အောင်ဆရာလေးတွေကလည်းဘာလို့လဲဆိုရင်ဘုရားတော်တွေပြောပြတော့တော်မျိုးဘာသာတော်ဆရာကြီးရဲ့ယတနာတော်ကြီးစာအုပ်ရှိတယ်။မဆရာလေးတွေပြေးထားတယ်ဆိုတော့တောင်းတော်မှာကြီးပြောတာ။အဲဒါယတနာတော်ဆရာကြီးဆရာလေးတွေပြေးပါပြောတာ။အဲဒါယတနာတော်ဆရာတော်မှာဘုရားတော်တွေတရားတော်ကြောင့်ဆရာတော်တွေ။ဘုရားတော်တွေကိုပြေးပွားရတဲ့ဇာတိအဖြစ်ရှိတယ်။သဒ္ဒရာတရားဖြစ်စီဖို့တဲ့ဘုရားတော်တွေပြေးပွားဘုရားတော်အားကြရတယ်။တော့ဘုရားရှင်တော်မှာအဘဘောအယောနိဘောသုဘာတိယတိဉ္ဇဟဘောတိပါရမီဖြည့်ပြီတတ္တဝါများကိုကဲ့တင်ခဲ့တယ်ဒုဟာများရှိတဲ့သတိတော်တွေဖြစ်တယ်ဘုရားရှင်ရဲ့သာတော်သတိတော်တွေဖြစ်တယ်ဘောဘုရားရှင်ရဲ့လက်ရှိဆုံးလက်ကျန်အာကြာတာပေါ့နော်ဘုရားရှင်ကိုအာကြာလို့အဘဘောအယောကိုဘယ်လိုရှင်တော့ဘုရားလက်ရှိဆုံးလိုက်ချင်တယ်အဲကြောင့်ဗราဘုရားတွေတိုးလာအောင်ဆရာကြီးတွေဘုရားလူတိတော်တဲ့ကိုသိများပွားတယ်တရားဘုံတော်ကိုမြင်ကြပွားလို့ရတယ်။တရားဘုံတော်ကိုပွားလို့ဗราဒိယတွေကိုရတယ်။အဲတော့သူပိတ္တရိတ္တဝိရိယ။ကျေပဲ
ဝိရိယတွေနဲ့နေနေဆိုရင်ဒုက္ခတက်တယ်ဘုရားကမပါပေးနဲ့နော်တံဝေပကဟတိမှာတော့ဝါသောရုပ်ဘဏ္ဍာထုတ်တယ်အဲ့လိုသူပါလို့လောကကြီးကိုအနာရီသဘောထားတဲ့ပုဂ္ဂိုလ်အင်္ဂရိသံသီးတဲ့ပုဂ္ဂိုလ်အသာသာတဲ့လောကကြီးတိုင်းဆိုင်ပြည်တဲ့ပုဂ္ဂိုလ်ကြီးကြီးတဲ့ပုဂ္ဂိုလ်ကိုတဲ့တိလေတာနဲ့တောက်ချက်ဆိုသဒ္ဒနာလူပတ်တဲ့လူဥမာများကပြေးတယ်ဝါတော်ရုပ်ဘဏ္ဍာထုတ်တယ်ဒီသောကပါဒါမှာပေါက်နေတဲ့စိတ်တွေသောကပါဒါမှာပေါက်တဲ့စိတ်တွေအပြစ်တွေကပေါ်လို့ဒီကောအားကမရှိဘူး။ဒီတိုက်တော့ရှိရင်သစ်ပင်ကလုံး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 ဖြစ်နေတာ။အဲ့တော့လေဒီမိုးကြီးတိုက်လိုက်နေဆိုရင်အဲ့ဒီသစ်ပင်ပကံကဘုံဘူးလဲကြပြီးလောကမှာတက်လာတော့အာမရှိတဲ့သစ်ပင်ကိုဆိုင်တဲ့နေတဲ့သစ်ပင်ကိုလေပေါ်တိုင်းတိုက်လိုက်လို့ရှိရင်လဲသွားတယ်လို့နော်။လောကကြီးကိုဘာလို့ခြေနေတဲ့ပုဂ္ဂိုလ်အိတရေကိုမဆောင်ရှိတဲ့ပုဂ္ဂိုလ်အစားတော်တဲ့ပတ်သက်ပြီးအတိုင်းအမြစ်ကိုမကြည့်တဲ့ပုဂ္ဂိုလ်ဝိညာဉ်ရည်နေနေတဲ့ပုဂ္ဂိုလ်ကအာမရှိသဗ္ဗံမအာမရှိတဲ့ပုဂ္ဂိုလ်ပဲ။ဤနေကံကမအာမရှိတော့အိတရေတွေကိုမဆောင်ရှိတဲ့သာသနာမအာမရှိတော့အဲ့ဒီကံကိလေသာဗန္ဒီကဝေရောက်ထောက်ချက်ပြီးတော့လူ့ဘဝကိုတော့သွားနိုင်တယ်တော့တိရစ္ဆာန်ဆိုတော့ဆက်ပြီးပြောလိုက်ပါတယ်။အဲတော့လူမဆက်စင်ဘူးသာသနာပါတစ်လုံးနေသွားချင်ပါရဲ့ဆိုရင်အဘတိအတုပါဒုပတိဉာဏ်တက်ဆရာလေးတို့အတုပါကိုပြောရှုရအောင်နော်။ဒီလူသာသနာပါမြဲတော့အတုပါပြောရှု။တပည့်တကာဣတိယေတုတံဥဒေဣတိရေကိုသောက်ပြီးပါရောပတိတရားလက်ခံထားပြီးတော့ရောပါရင်ဖြစ်အောင်သောတာရင်ဖြစ်အောင်သစ္စာသာသာကိုတည်တည်ကြည်ကြောက်ချက်တရားနေတိုင်းဆိုင်တော့တော့ဒါကတော့သာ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 နဲ့ပတ်သက်လို့ဘုရားကပြည့်စုံတဲ့ပြည့်စုံတဲ့ခန္ဓာစဉ်ကြီးပုံပေတော့ဆောင်မှာတပတ်လေးကတော့ဘုရားကိုယ်တော်ကြီးပွားပြီးတရားပြတွေ့အောင်လုပ်တယ်တတ်တဲ့အာရတဝိသိယတရားပြရင်ရှိတယ်စာရင်ကိုစားညော်လဲချက်ကျင်းလဲချက်တို့ပြောပြီးချင်းချက်တွေတော့ဝေးစရာတွေပဲခါကူစားကဘုလူစင်ဆိုတော့ကျင်းတာတော့တော့တဲ့ကျင်းရဲစားအဖြစ်ချက်သွားပြီးပြောသွားလိုက်တယ်ဆက်ကြရတာလည်းပြောရင်စကားကိုကျင်းတယ်စကားကိုကျင်းကျင်းတဲ့ကျင်းတဲ့အဟာတော့ပြတ်သွားတာအဲ့တော့စိတ်ပေါ်လိုလိုက်ရတယ်နော်ဘောဓရတိနေနေပေါ်ပြီးတရားပြောအောင်လို့ကျင်းရဲစားကိုဖြစ်ပြီးချက်လို့ပြောလဲချက်ပြင်းလဲချက်ပြောပြောလဲချက်ရဲ့ဆယ်လို့ပြောအစားလို့အဲ့လိုဇောသားအထုနာကဆိုလို့ရှိရင်တာနာမှာဘောအားရဖြစ်လာတယ်အဲ့လိုဘောအားဖြစ်တဲ့ပုဂ္ဂိုလ်ကိုကြည့်နေတာကဘယ်လောက်ချက်လဲတော့တရားပြလူပတ်တယ်ပြောလို့ဆိုတာကတော့ဒီလိုအားကောင်းတဲ့ပုဂ္ဂိုလ်ဖြစ်နေတဲ့ပြည်ကသူပတ်တယ်ပြောဥပမာပြရတယ်တောက်တော်ပြောရှိတယ်တောက်တော်ဒီကိုဒီလောက်ပဲထိုက်ထိုက်ဒါကမှဆက်လို့ဘုရားတော်ရှိတယ်တော့အဲ့တော့တောက်တော်ကိုကြည့်ရတယ်တောက်တော်ကအာမရှိတဲ့ဖြစ်ပေလို့ကြည့်ရတယ်တောက်တော်ဒီကိုဖြစ်လောကရဲ့တရားတွေတောက်တာလည်းမတုံ့မလို့နော်အဲ့တော့ကိုယ့်ရဲ့စိတ်ကိုတောက်တာမှုကိုခိုင်ပါအောင်ဗราဒရားကိုခိုင်ပါအောင်ဘုရားတမန်ကြီးတရားကြီးကအဘုဘာတော့ဘာဝနာတွေကိုပြပြပွားအဲ့လိုဆိုလို့ရှိရင်တော့အာရမဆရာကြီးတွေတွေ့တယ်ဆိုအတိတ်ကတော့ခိုင်းဖို့ဆက်ကြောက်တယ်ဒီအဲ့တော့ဆရာကြီးတွေຢာခဲလာတဲ့ဟောဒီနော်ဒီလားရှင်ဘုရားကိုຢာသားပြီးဆိုတော့ဒီဘဝကနေပြီးတော့ဆောကြတော့အောင်ဘုရားကတရားမိတ်တာရဲ့အတုပါဘောဓံလို့ဗုဒ္ဓတတိတွေကိုပြန်ပွားနေတယ်။ဘာသာကမှာပြဲသွားနေတယ်။အသက်လုံးလာကနာကလူပဲ့နေတဲ့ပုံတော့ဒီတရားဒီနေ့ဒီမှာဆရာလေးကြီးတော့သစ္စာတရားရှိတဲ့ပမိတော်ကြီးဒီမိမိတို့ကိုသိစေတာလည်းတောက်ချက်ရအောင်အတုပါဘောဓံလက်ကမ်းဆန်းဘုရားတတိတွေကိုပွားပြန်ပြီးတော့ဒီမှာတော့ဒေါနာဝိရိယဖြစ်ပရိယတတိကအမှုတို့ကိုကိုယ်စီကိုယ်စီကျိုးစားအထောက်ခံကြပါစေတည်း။Thank you.